ရှမ်းမြောက်မှာတော်လိုင်းရင်မှာမိတ်အင်အားစုနဲ့စကောင်းစီရဲ့တိုက်ပွဲ၄ရက်တာအတွင်းပြင်ဦးလင်အဆက်ထိစစ်မီးကူးဆက်နေပြီးစစ်ဘေးရှောင်၄000ကျော်ဆစ်ရှောင်နေရတယ်လို့ဒေသတွင်းသတင်းတွေအရသိရပါတယ်။တအောင်တပ်ဖွဲ့ TNLA ဦးဆောင်တဲ့တော်လိုင်းရင်အားစုတွေဟာကြောက်မဲနှောင်ချုံမြို့တွေကိုတိမ့်ပိုက်အပြီးမှာပြင်ဦးလင်အဆက်ဝဝန်ကျေးရွာစစ်စေးရေးစခန်းအထိတိုက်ပွဲတွေရောက်ရှိလာနေတာပါ။နောင်ချိုနဲ့ကြောင်မဲမျိုးပေါ်ကစစ်ကောင်စီတပ်ရင်းတွေကိုတိုက်ခိုက်သိမ်းပိုက်ပြီးဒီနေ့ဇွန်28ရက်နေ့မှာမန္တလေးတိုင်းဆက်ထိတိုက်ပွဲတွေရောက်လာကမိုးကုံမြို့နယ်ထဲမှာလည်းတိုက်ပွဲဆက်လက်ပြင်းထန်နေပါတယ်။မနေ့ကကြောင်မဲမျိုးအနီးစစ်ကောင်စီကလေယာဉ်ပုံးကျဲတာနဲ့ drone ပုံးတွေစက်တိုက်ချနေတာကြောင့်စစ်ရှောင်း4000လောက်စစ်ဘေးလွတ်ရာတိမ်းရှောင်နိုင်ဖို့လူမှုရေးတင်ဖွဲ့တွေကအကူအညီတွေပေးနေရပါတယ်။ဇွန်လ24ရက်နေ့ကစတင်တဲ့တစ်တုံညာနှစ်ခွန်းစစ်စင်ရေးဒုတိယပိုင်းအတွင်း TNLA ဦးဆောင်တဲ့တော်လန်ရေးတပ်တွေကစစ်ကောင်စီစခန်းပေါင်း28ခုကျော်ကိုတိုက်ခိုက်သိမ်းပိုက်ချပြီးစစ်တုံးပန်း50ကျော်ဖမ်းဆီးထားကရှမ်းမြောက်ဒေသအတွင်းကကြောက်မဲတီပေါ်နှောင်ချုံမြို့တွေကိုသိမ်းပိုက်ချပြီးမန္တလေးတိုင်းအတွင်းကမိုးကုတ်မိုးမိတ်နဲ့မတရားမြို့နယ်တွေမှာတိုက်ပွဲဆင်နွှဲနေတာလို့သိရပါတယ်။